อนุปัญญาย่าတော့ဘူးอ่ะမဖောက်ရသေးဘူးလေဖောက်လို့ရှိရင်တော့ကျွန်တော်ဖောက်တဲ့အတိုင်းပဲဟိုတင်ပြလိုက်ပါမယ်ဟာကိုကဘာဟိုဆုပ်ဖြတ်လို့မရအောင်သူတို့အခဲဖြတ်တာပဲရှိတယ်လေကြက်တဲ့ဟိုဝါးတွေဘာတွေညာတွေတက်သူတို့ရောတွေးတာဘာဖြစ်သူတို့ခေါက်တဲ့ဘာလဲဘာဖြစ်အဲ့လိုပဲတိဖြတ်ကလည်းတိဖြတ်တယ်ပဲအဲ့ဒါမျိုးတွေပဲလို့ထွက်လာမယ်တော့မသိဘူးအဲ့လည်းမဖောက်လည်းမဖောက်ရသေးတော့ပြောလို့မရကိုကတော့ဘာမှကိုပြောလို့ပြရတာလေအဲ့သုံးခုလုံးတစ်ခုမှမဖောက်ရသေးဘူးအကယ်ဒမီပေးပြီးလို့ရှိရင်လည်းဝေပါဦးပါပဲဒီဘက်ကဘာဆိုတော့ကိုကြိုက်တဲ့လူကိုမရရဲ့ဟိုနောက်တစ်ယောက်ကရသွားရဲ့ဒီဘက်ကမကြိုက်တာဟိုဘက်ကမကြိုက်တာဟာအခက်ပြတ်တာပါတယ်ပြောတယ်လို့ပြောဟိုလိုပြောတယ်လို့ပြောအဲ့ပေါ့ခပ်ပန်းကျတော့ April လာကုန်လို့တော့ပြောနေရတာပေါ့အဲ့တော့ဒီပါလဲခက်တာကားတွေကကြည်တာခုမှစတယ်တော့မပြီးဘူးမပြီးဆိုတာဟိုဟိုလေးပေါ့2019အတွက်က68ကားအာကြည်ပြီးပြီအပတ်တွေလည်းပြီးပြီစားရည်တွေပိတ်တာချိတ်ပိတ်ပြီးတော့ပုံတွေပါထည့်ထားတယ်အဲ့ဒါမဖွင့်ရသေးဘူးတချို့တွေကသာပြောတယ်ဖွင့်တယ်ပါကြမဖွင့်ရသေးဘူးအဲ့ဒါတခုအခုကြည့်နေတာကြက်နေတာ2020 2021ပဲ2020က20တကား2021ကက20အဲ့ဒါကိုကြည့်အဲ့တချို့တွေကလည်းဝေးသွားတဲ့ခါကျတော့ဟို online လည်းပြပြီ channel တွေလည်းပြပြီဆိုတော့တချို့တွေဟိုကားတို့တွေကဟိုမရှိတာပါတယ် error ဖြစ်သွားတာပါတယ်၄နှစ်လောက်ကြာသွားတယ်၃နှစ်လောက်ကြာသွားတယ်အဲ့ဒါပေမဲ့ကြာကြာနာဟာဟိုကြတဲ့ပြအခုတောင်းချိုးတွေလည်းဟိုလေရာကိုပို့ဆိုပါတော့ပြန်ပြီးတော့လုံနေတာတွေပါတယ်အဲ့ဒါတွေပုတ်ပြီးဒီပါလောက်တော့အခုတော့တော်တော်ပြီးသွားပြီ20လောက်တော့ပြီးသွားပြီဒါတွေအဲ့ဒါတပတ်ရှိသေးတာဟုတ်နောက်ဒုတိယအချိန်ထပ်ကြည့်တဲ့ကားဆိုထပ်ကြည့်ပါလေနောက်တတိယအချိန်ကြည့်ပါလေဆိုရင်ဟိုလက်ကုန်ကျော်သွားမယ်ကဲအဲ့လိုအချိန်ကြီးရှိလေးလာပိုင်းကိုတော့တော့ရပဲရွှေချိုကတော့အခုခေါ်နေပြီဆိုတော့ခေါ်နေပြီးတော့သူတို့ဟိုလေးဖြစ်တော့လူစုပြီးတော့တဖြည်းဖြည်းစစ်သွားပေါ့လူကိုယ်တိုင်တွေ့မယ်လူကိုယ်တိုင်တွေ့ပြီးတော့တို့နှစ်ပေါ်စကားပြောကြည့်ပါကြဆိုအဲ့ဒါတခုပြရမယ်အဲ့ဒါပြီးတော့မှဟိုနောက်လက်တွေ့ပါကြအဲ့ဒါတွေလို့နောက်ရွေးပြီးလို့ရှိရင်တခါပြဟိုလောက်ပါ trading လောက်အောင်ဟိုသူကဘာသာရက်အလိုက်ကြည့်တာလေချို့မသိဘူးတီးဖြတ်ဆိုရင်ငါတို့မသိဘူးပေါ့သဘောပြောတယ်အဲ့တီးဖြတ်ကပညာရှင်တွေရှိတယ်အဲ့ပညာရှင်တွေကတီးဖြတ်က3ယောက်ဇာတ်ကြောက3ယောက်ဒိုက်တာ3ယောက်အဲ့တော့ဇက်ဖို့ကြတော့များတယ်ဇက်ဖို့ကြတော့နှစ်ခုဖြစ်တယ်ဇက်ဖို့ဟိုလေအဓိကဇက်ဆောင်ဟိုဇက်ဖို့ဟောဆိုတော့၄စုဖြစ်နေတယ်အဲ့ဒါကြတော့၅ယောက်အဲ့လိုစုပြီးတော့ကြည်တာအဲ့ပါပါတခါထပ်ပြီးတော့မဲပေးတဲ့ဟာရှိသေးတယ်မဲကဟိုပါဇကားစုဆိုအားလုံးပေးလို့ရတယ်ဘာစုဆိုဘလူပေးလို့ရတယ်ဆိုတော့သူသတ်မှတ်ချက်ရှိတယ်အဲ့ဒါတွေထွက်လာတော့မှသူမဲကရရပါခါစားတာတော့သူပညာတဲ့သူကြည်တာပဲလေဒါဘလောက်ရသေးတယ်ဒါဘလောက်ရသေးတယ်ဒါတော့ကောက်တာပေါ့တွေးခေါ်လေးတွေကောက်ကောက်လာပါပေါ့ဒါပေမဲ့ဒီပါလဲခေါ်တော့ခေါ်တာပဲတချို့တွေကျတော့မလာနိုင်ဘူးကိုကတော့အလုပ်မရှိတော့တဲ့လာတာပေါ့အလုပ်တကယ်ရှိတယ်လို့ရှိရင်အဲဟိုလေအဲ့တဲလုပ်တဲ့လူကလည်းအဲ့တဲလုပ်တဲ့လူရှိတယ်လို့ရှိရင်ဘယ်လာမလဲဟိုမှာရတယ်လေဝေရတယ်လေဒီမှာကြည့်ပေးရမှာဆိုတော့တချို့တွေလည်းမလာဘူးဒါပေမဲ့ကူတော်တော်များများစုထားတာဟိုလာပါတယ်အကြီးတင်တဲ့အငယ်တွေလည်းရောတယ်တော့မရှိပါဘူးမရှိပါဘူးဒါကဟိုတယောက်တော်လည်းပြောစရာမလိုဘူးစာရွက်တယ်ပဲဆုံးဖြတ်တာလေစာရထပါသူပြောကြတာလေအကုန်ရေးထားတာလေတော့ပြောကြတာရေးကြအမှတ်ပေးပေးမပေးပေးခုဒါပထမကြိမ်ဆိုလို့ရှိရင်ဟိုပါလေဒီ7စုရှိတဲ့ထဲကတစ်စုစုရနိုင်ရင်နောက်တစ်ကြိမ်ပြန်ကြည့်မယ်ဆိုအဲအဲ့လိုတဲ့ခုဒါပထမကြိမ်မပြီးသေးဘူးအဲ့ဒါအမှန်ချက်နောက်တစ်ခါနောက်တစ်ကြိမ်မလိုတော့ဘူးဘာစုမှပြရတယ်ဆိုတော့ကြက်ကြီးခတ်ပေါ့အဲ့လိုပြီးလို့ရှိရင်ဒါပထမကြိမ်ဒါထပ်ကြည့်ထပ်ကြည့်အဲ့ပါလေတစ်ခါနောက်ထပ်ယော့သွားအောင်ပါရှိသေးတယ်လေအဲ့လိုလောက်သွားတာတယောက်တယောက်ကဘာပဲအရင်ပွားစရာမရှိဈားတဲ့ပါဟိုဇေဝဲတို့လက်ထက်ထောက်သွားဆိုဆက်တဆုလုံးပေးရပဲဆိုတော့ဘူချထားတာကြာဖတ်ပေးအဲ့အဲ့လိုဖြစ်တဲ့ခါကျတော့ရတာပါခုကြာတဲ့ခါကျတော့ကလည်းနဲတယ်နောက်ပြီးတော့ဒီဆက်တဆုလုံးလည်းရရပါရပါထူးချွန်ပါပေးပဲဆိုတဲ့ခါကျတော့ကြာရင်လည်းကြာခဲ့ပဲပြောလို့တော့မရဘူးအများကြီးတော့မဖြစ်နိုင်ဘူးတိတ်တော့လည်းမဖြစ်နိုင်ပါဘူးဘာဆိုတချို့ခါတွေကကားထုတ်ကောနဲတယ်တော့အဲ့ဒါခါကျတော့ဒီထက်ပါတက်လာတဲ့ကားဟိုတက်တဲ့နေတာပေါ့နောက်ပြီးတော့ဟိုကိုတော့ရိုက်တဲ့ကားတွေကတိတ်တယ်အများကြီးကုန်တယ်ပေါ့2000တို့3000တို့ကုန်တယ်ဆိုတော့ခုလိုအခက်ခဲဖြစ်တဲ့အချိန်မှာတချို့ကမတည်ရဲဘူးလေအဲ့တော့ရှိတဲ့ကားတွေပဲတက်ရတာပေါ့အဲ့ထက်ပါအဲ့ထက်ကရွေးရပါကိုလိုအပြိုင်ဟိုအကောင်းအရင်ကြီးဟိုတွေမဖြစ်ဘူးပြိတ်ပြီးတော့ဟိုလည်းပေါ့အကောင်းကြခံတဲ့ကားတွေအကုန်လုံးပြိုင်လို့ရှိတော့လည်းယူဆက်ရဒီကတော့ဒီအကယ်ဒမီပူကတော့ဟိုပါပဲလေရုပ်တင်တဲ့ကားအလုံးကိုကြည့်တယ်ဟို20
20 21 21ဆိုရုပ်တင်တကားတော့မရှိကြော်သွားတယ်ခုက20နဲ့22ကိုကြည့်နေတာအဲ့တော့ရုပ်တင်ပြီးတဲ့ကားဆိုရင်ဒီမှာအကယ်ဒမီကြည့်တယ်မကြည့်ရမရှိဘူးအကုန်ကြည့်ရပါပဲဒါပေမဲ့သူတို့အဲ့ဘောတစ်ခုကားတို့ကအရာဖြစ်လို့လို့ဘာတို့ညာတို့အဲ့ဒါပြောဆိုရင်တော့ကြက်ခဲ့ပါကြက်တဲ့ဟာတော့အကုန်ကြည့်ဖို့ဘူးကြည့်ရမယ်ဆိုတဲ့ဘူကိုကရှိတာရုပ်တင်တကားလုံးကြည့်ရမယ်ဟုတ်အဲ့ဒါတွေမစင်စားသေးဘူးလောလောဆယ်2019ပေးပြီးသား2020 2001ပဲကွာ2023ကကုပစကားစားရှိသေးတယ်အဲ့တော့ဘဲကားတွေထွက်လာပါကိုလည်းမသိဘူးလေပြီးတော့အဲ့ဒါတွေမစဲစားတဲ့ခေါင်းတွေရှုပ်လို့အဲ့လောက်ထားလိုက်တော့ရှေ့ဟာဒီနှစ်ခုကိုပဲကျွန်တော်တို့ကစဲစားရပါဒါတော့တစ်ခုကပတ်ပေးပြီးသားဆိုတော့ဒီနှစ်ခုပဲဒီနှစ်နှစ်ပဲ20ရဲ22ပဲ21ကလုံးဝကားမရှိမတင်နိုင်အရက်ဒုက္ခရောက်နေတဲ့အချိန်ပဲတင်နိုင်အမှုပညာရတော့ကိုကမဖောက်ရသေးဘူးလေဖောက်လို့ရှိရင်တော့ကျွန်တော်ဖောက်တဲ့အတိုင်းပဲဟိုတင်ပြလိုက်ပါမယ်ဟောကိုကဘာဟိုဆုပ်ဖြတ်လို့မရဘူးအမှုပညာရပဲတို့ဒါထိုက်တာတယ်ဆိုထိုက်တာတယ်ပေးပေါ့မထိုက်တာမထိုက်တာအဲ့လိုတော့လှုပ်ထားတာကျွန်တော်တို့ကဘာမှကိုခေါင်းတည်းမရှိတာတရားဒီဟိုသီယုတ်ဆောင်ဆိုတော့အလူပညာရသူတို့အခဲဖြတ်တာပဲရှိကြလေကြက်တဲ့ဟိုဝါးတွေဘာတွေညာတွေတဲ့သူတို့ရောထွေးတာဘာမှမရှိသူတို့ခေါင်းတည်းပါလဲဘာမှမရှိအဲ့လိုပဲတိဖြတ်ကလည်းတိဖြတ်တယ်အဲ့ဒါမျိုးတွေပဲလို့ထွက်လာမယ်တော့မသိဘူးအဲ့လေမဖောက်လည်းမဖောက်ရသေးတော့ပြောလို့မရကိုကတော့ဘာမှကိုပြောလို့မရတာလေအဲ့သုံးခုလုံးတစ်ခုမှမဖောက်ရသေးဘူးဒီတစ်ခုဟိုနှစ်ခုဆိုရင်တော့ကြည့်တယ်တော့ဟိုတစ်ခုဆိုရင်ပေါ်ရတဲ့လှုပ်ထားတော့အဲ့ပိတ်ထားတော့အဲ့လိုမျိုးတွေပေါ့ပြောစရာတော့မရှိပါဘူးတိုက်တိုက်လဲဒီလိုပါပဲဒီလိုအကယ်ဒမီပေးပြီးလို့ရှိရင်လဲဝေပါဦးပါပဲဝေပါဦးပါဆိုတော့ကိုကြိုက်တဲ့လူကိုမရရဲ့ဟိုနောက်တစ်ယောက်ကရသွားရင်လဲဒီဘက်ကမကြိုက်တာဟိုဘက်ကမကြိုက်တာဟာအခက်ပြတ်တာပါတယ်ပြောတယ်လို့ပြောဟိုလိုပြောတယ်လို့ပြောအဲ့ဒါတွေကတော့ဟိုတယောက်ထဲလဲလှုပ်တဲ့ကိစ္စမျိုးပေါ့အများအားဆုံးပြတ်တဲ့ဟာကိုဘဲအရာကြီးပေးတာပဲရှိတာဆိုတော့ဟိုဘာမှတော့မဖြေရှင်းရင်တော့ဒါဟိုတချို့မသိလို့ပေါ့ဒီထဲမှာလဲတချို့မသိတဲ့လူတွေကလာပေးတာတွေရှိတယ်အဟိုတော့ဘယ်လိုဖြစ်လို့ဘာပေးတာဒါလို့ပေါ့ကူအဲ့ဒါမဲရပဲသွားဆိုမဲဆိုတာဘာလဲဆိုတော့မဲဆိုတာဘာပါကိုပတိတော့အဲ့ဒါဘယ်လိုရှင်းပြမဲတယ်ပဲသွားတာလေတယောက်တည်းကဟိုဒေါ်ဝါရွှေလားဒေါ်ဝါရွှေတယောက်တည်းကတည်းသူ့ပေးလို့အဲ့လိုပြောလို့မရဘူးမဲပါတက်ပလာရင်သူဘာလုပ်လို့မရဘူးအဲ့ဒါပဲဒီကအစတော့ကဆိုဟိုလေအပတ်တွေနဲ့ပေးတာ10မှတ်တို့9မှတ်တို့5မှတ်တို့အဲ့လိုပေးတာသူကတော့ဟိုကြိုက်မကြိုက်ဒါပဲလုပ်လိုက်တာပေါ့အဲ့ဒါကျတော့ကြီးရတာတော့ပုံလွယ်သွားတာပေါ့စပေါ်သားဒါဟိုးတော့ဟာလေးတွေနဲ့လှုပ်နေတာလေဟိုဒီပါဒါဆိုတောင်ပါပဲခုကြည့်ကြတော့တော်တော်ကုန်းနေအလားကြရတော့မသိသေးဘူးခုပါစကားစားရှိသေးတယ်လေတော့ဘယ်လိုဖြစ်လာမှမသိသေးဘူး